Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခုညနေပိုင်းမှာပေါ့နော်တရင်တူးလေးတွေရှိနေတာဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့လေဆယ်ဝင်ကြီးဟောင်းမြင့်လိုက်ထံပါတဲ့နိုင်ငံပိုင်ဖြစ်သိသိထားသောရွှေရတနာမြောက်စစ်ဆေးထောက်လန်းသည့်အဖွဲ့ကအတုဖြင့်လဲလေသွားတယ်ဆိုတဲ့သတင်းပေါ့နော်တော်တော်ကြီးကိုဟော့နေတာဖြစ်ပါတယ်နော်အဲ့ဒီသတင်းပြင်ကိုဒီကျွန်မင်းပြောထားတဲ့ကျွန်တော်သတင်းလေးတွေကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့အခုကဒီအားလုံးနဲ့သိတဲ့အတိုင်းပဲဘဏ်ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးလူမှုကွန်ရက်မှာတော်တော်လေးကြေထားတာဖြစ်ပါတော့ဘဏ်ထဲကငွေတွေထုတ်ချဖို့ပြောဆိုနေကြတာပေါ့နော်အဲ့တော့ဘန်ဒီရဲ့အခြေအနေဘယ်လိုရှိလဲဆိုတာကိုကျောင်းမင်းကိုယ်ရပြောထားတဲ့ဗီဒီယိုပေါ့နော်အဲ့တော့သူတို့ပြောတဲ့ဆိုကြရတော်တော်လေးကိုသတိထားမဲ့အနေထားပေါ့နော်ထုတ်အဲ့တော့ဒီရဲဘော်ရှန်လီပြောသလိုပေါ့နော်ဘန်ဒီရဲ့ငွေထုတ်ထားတာတော့မမှားဘူးပေါ့နော်ဒါကုပ္ပဆန်တဲ့ကူပေါ့နော်မင်းများထုတ်ထားနိုင်လေကောင်းလေပါပဲနော်အဲ့တော့နောက်ဆုံးမှာတော့ဒီတတနဲ့အီတီကိုရပွဲကဘာကြောင့်ဖြစ်တာလဲဆိုပြီးပေါ့နော်ဒီပွဲကြိုက်ခင်တွေအတွက်ဒီဘုရားရစီမဲ့ဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်တင်ဆက်ထားပါမယ်နော်ဟုတ်ကဲ့ပထမဆုံးကျွန်တော်တို့ဒီခစ်တစ်ကဗီဒီယိုလေးကိုတစ်ချက်လောက်ကြည့်လိုက်အောင်နော်စကောင်းစီလောက်ခန့်လဲဆယ်ဝင်ကြီးဟောင်းမြင့်လိုင်းစီကနေနိုင်ငံပိုင်းအပြစ်သိမ်းဆီးထားတဲ့ရွှေဒုံးနဲ့ကြောက်တံဗဒမားတွေကိုစစ်ဆေးတယ်စစ်ထောက်လန့်ရေးအဖွဲ့ကအတုတွေနဲ့လဲလှယ်ခဲ့မှုအတွက်ဆေးရရှိတဲ့စစ်သားတွေအဖမ်းခံတာရတယ်လို့နေပြည်တော်စစ်ပသတင်းရင်းမြစ်ကရင်ကုန်ခစ်တက်ကိုပြောပါတယ်အဲ့ဒီစကောင်းစီလောက်ခန့်လဲဆယ်ဝင်ကြီးဟောင်းမြင့်လိုင်းဆိုတဲ့သူကိုနောက်ကြောင်းပြန်အကြမ်းမြေသိမ်းမှုတွေနဲ့အကြက်ဖက်စစ်ကောင်စီတပ်တွေကဧပြီလ10ရက်နေ့ကပဲအမှုဖွင့်ဖမ်းဆီးခဲ့တာဖြစ်ပြီးသူ့ရဲ့နေအိမ်နဲ့ပိုင်ဆိုင်မှုတွေကိုပါစစ်ကောင်စီကချိတ်ပိတ်လိုက်တာပါအဲ့ဒီနော်လဲဆယ်ဝင်ကြီးဟောင်းမြင့်လိုင်းရဲ့နေအိမ်ကနေလက်နက်တချို့အပါဝင်ရွှေဒုံးနဲ့ကြောက်တံဗဒမြားတွေကိုပါစစ်ထောက်လိုင်းရဲ့အဖွဲ့ဆက်ရဖကတိမ့်စီသွားပြီးနောက်မှာပဲအတုတွေနဲ့လဲလှယ်ပြီးတော့စစ်ကောင်စီဗဟိုဘဏ်ကိုအတက်အချင်းစစ်ဆေးကြည့်တဲ့အခါမှာအတုတွေဖြစ်နေတဲ့အတွက်စုံစမ်းစစ်ဆေးရမှာတော့အတုတွေနဲ့လဲထားတဲ့ကိစ္စကပေါ်သွားပြီးဒတိတန်းကြီးအေးအေးယူခံရတယ်လို့လက်ရှိမှာဆက်ရဖကအရာရှိတွေနဲ့စစ်သားတွေအဖမ်းခံထားရတယ်လို့နေပြည်တော်စစ်ဘက်သတင်းအရင်းမြစ်ကရန်ကုန်ခစ်တက်ကိုပြောထားပါတယ်ခင်ဗျာကျေနော်ရပါလားစကြည်လာမယ်ဘာပြန်ပြီးပါရွှေဆိုင်တွေဖွင့်လက်ကြဖို့တတ်မှတ်ရွှေစိမ့်နှုံးနဲ့ဒါရောက်ဝင်ကြဖို့စစ်ကောင်စီကညွှန်ကြားလာပြီဒါတွေကိုလိုက်နာကြဖို့ကိုပါရန်ကုန်ရွှေအသင်းကဒီကနေ့ဇွန်လ9ရက်နေ့မှာပဲတတိပေးကြေညာချက်ထုတ်ပြန်လိုက်ပါတယ်ကျေနော်သူတို့ကပဲရွှေဆိုင်ပိုင်ရှင်တွေဖမ်းတယ်ပြီးတော့ရွှေဆိုင်တွေကိုဖွင့်ဖို့ပဲသူတို့ပဲညွှန်ကြားတယ်ပေါ့နော်လက်ရှိရန်ကုန်ရွှေအသင်းအနေနဲ့တနေ့ကို3ချိန်ရွှေစိမ့်နှုံးတွေကိုတည်င်းထုတ်ပြန်ပေးနေတယ်လို့ပြောထားပြီးရွှေရောင်းချတဲ့အခါမှာလည်းသူတို့တမထားတဲ့ဈေးနှုန်းအတိုင်းသာရောင်းချဖို့အပြင်ရွှေဆိုင်တွေလည်းစိုက်မပိတ်ဘဲနေ့စဉ်ဖွင့်နေပြီးအယောင်းဝယ်ပြုလုပ်ကြဖို့ကိုပါအဲ့ဒီထုတ်ပြန်ချက်ထဲမှာစိုးထောက်ပါသေးတယ်တော်တော်ဆိုးရယ်နော်သူတို့လိုက်ဖမ်းသေးတယ်ပြီးတော့မဖွင့်မနေရဖွင့်ခိုင်းသေးရယ်နော်ဒါအပြင်လက်ရှိရွှေနဲ့ငွေကြေးဈေးကွက်ကိုစစ်ကောင်စီရဲ့စောင့်ကြည့်ထိမ့်သိမ်းကြက်မှတ်ရေးကော်မတီနဲ့သက်ဆိုင်ရာဌာနတွေကကြက်မှတ်ထိမ့်သိမ်းနေတယ်လို့လည်းရန်ကုန်ရွှေအသင်းကသတိပေးထားပြီးရွှေဈေးနှုန်းတည်ငြိမ်ဖို့ကိုလည်းနေ့စဉ်စိုင်ဖွင့်ပြီးသူတို့တတ်မှတ်တဲ့ဈေးနှုန်းနဲ့ရောင်းဝယ်တာမျိုးရှိမရှိစစ်ကောင်စီကစစ်ဆေးတဲ့အခါမှာလေသူတို့ညွန်ကြားချက်အတိုင်းမလိုက်နိုင်အေးအေးယူခံရမှာဖြစ်တယ်လို့လေရန်ကုန်ရွှေအသင်းကတတိပေးချက်ထုတ်ပြန်ထားပါတယ်လက်ရှိမှာဈေးကွက်အတွင်းစစ်ကောင်စီကရွှေကုန်တဲ့ရွှေဆိုင်ပိုင်ရှင်တွေကိုဖမ်းဆီးဓာတ်တွေဖမ်းဝရမ်းထုတ်တာတွေလုပ်နေပြီးရွှေဈေးကွက်ကိုဖြိုချဖျက်ဆီးလိုက်ပြီးလို့လေရွှေကုန်တွေကတုံ့သက်ပြောဆိုနေကြပါလိမ့်ခင်ဗျတစ်ဖက်မှာတော့အမေရိကန်ဆိုရကထိမ့်သိမ်းထားတဲ့မြန်မာနိုင်ငံခြားအရန်ငွေဒေါ်လာ1ဘီလီယံကျော်ကိုပြန်လဲရရှိဖို့အတွက်ပမခဒေါက်တာရှောင်းတာနဲ့ဥဆောင်ဂျိုဘန်နေတယ်လို့အန်ဂျီဝင်းကြီးဥတင်ထွန်းနိုင်ကဇွန်လ3ရက်နေ့မှာကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုခဲ့ပါတယ်။ဒါအားလုံးသိရနော်။ဒေါက်တာစုကြည်အဆိုရခဲ့မှာကဒီအမေရိကန်အပ်ထားတဲ့ဒေါ်လာ1ဘီလီယံပါနော်။အဲ့ဒါဒါဒီဒေါ်လာရေးဘက်တော်သားတွေအတွက်အသုံးလွှင့်ခွင့်ရမယ်ဆိုရင်တော့ဒီဒေါ်လာရေးအတွက်တော်တော်လေးအကျိုးရှိမှာဖြစ်ပါတယ်နော်။ဆန်နာသိမ်းလိုက်တဲ့အချိန်ကစပြီ။အမေရိကန်ဆိုရကထိမ့်သိမ်းထားတဲ့မြန်မာနိုင်ငံရဲ့နိုင်ငံခြားအရန်ငွေကြေးအမေရိကန်ဒေါ်လာ1ဘီလီယံကျော်ဟာလက်ရှိအချိန်မှာအတိုးပါရရှိနေပြီ။ဟုတ်အတိုးပါရ။အဲ့ဒီငွေကြေးတွေပြန်လည်ရရှိဖို့အတွက်နိုင်ငံရောဤတမင်ငယ်ပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ရဲ့စီးပွားရေးအကြံပေးပမခဒေါက်တာရှောင်းတာနဲ့ဦးဆောင်ပြီးတော့အမေရိကန်ရဲ့အဆိုရအန်ယူဂျီနဲ့တိုင်းရင်းသားမဟာမိတ်တွေပါအားလုံးစုပေါင်းပြီးကြိုးပမ်းနေကြတယ်လို့အန်ဂျီဝင်းကြီးဦးတင်ထွန်းနိုင်ကပြောသွားပါတယ်။ဒီလိုအမေရိကန်ကထိမ့်သိမ်းထားတဲ့ဒေါ်လာ1ဘီလီယံကျော်ကိုMG နဲ့တော်လည်းမဟာမိတ်တွေစီပေးဖို့မပေးဖို့ဆိုတာဟာအမေရိကန်သမ္မတရဲ့ဆုံးဖြတ်ချက်ပေါ်မှာသာမူတည်ပြီးပြန်ရဖို့အခွင့်အရေးရှိသလိုအရှိမလဲတာရကတွေရှိခဲ့တဲ့အတွက်အရင်းမြစ်အားလုံးကိုအသုံးပြုပြီးစ조사နေကြပါတယ်လို့ MG ဝင်းကြီးဥတင်ထွန်းနိုင်ကပြောပါတယ်အဲ့ဒီငွေကြေးတွေရရှိမယ်ဆိုရင်တော့ပြည်သူတွေအားလုံးကိုကူစားပေးနိုင်ဖို့ကိစ္စရက်တွေမှာအဓိကအသုံးပြုဖို့အတွက်ကိုလည်းမူဝါဒပါရှိထားပြီးဖြစ်သလိုလက်ရှိအဖက်ဖက်မှာအခက်အခဲတွေအကြက်တဲတွေရင်ဆိုင်နေရတဲ့ပြည်သူတွေအားလုံးအတွက်ပမကဒေါက်တာရှောင်းတန်နဲ့ဥဆောင်ပြီးတော့အန်ဂျီနဲ့တိုင်းသားမဟာမိတ်တွေအားလုံးပူးပေါင်းစ조사နေကြပါတယ်လို့အန်ဂျီဝင်းကြီးဥတင်ထွန်းနိုင်ကပြောထားပါလိမ့်ခင်ဗျ။ကဲနော်ဒီ1ဘီလီယံသားရရင်နော်ဒီစစ်ရှောင်းတွေတော်တော်လေးအကျိုးရှိမဲ့အခြေအနေမှာရှိပါရဲ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီပ
ဘန်နေနဲ့ပတ်သက်ပြီးတော့ကျွန်မမျိုးပြောထားတဲ့ဗီဒီယိုဒီချက်တော့ကြည့်လာနော်အဲ့တော့အားလုံးကစိုးရင်နေကြရပါတော့နော်စိုးရင်စရာကောင်းအောင်လဲဒီမှာတို့တွေဘယ်လိုပြောထားလဲဆိုတော့ချက်တော့ reaction လုပ်ကြည့်လာနော်နောက်တစ်ခုကကွန်ဒိုသမားတွေလည်းတို့ပဲတိုက်ဖမ်းကြပါညာစီကြအဲ့တော့ရွှေတွေဒေါ်လာတွေဘာတွေညာတွေကွန်ဒိုသမားတွေဖမ်းတဲ့ခါကျတော့နောက်ဆက်ပြီးကြက်ကဘာဖြစ်လို့ဆိုတော့ဘန်တွေကိုလှည့်ပေါ့โอเคလာလာပြီဘန်တွေကိုလှည့်သွားတော့ဆိုတော့ကျွန်တော်လည်းဘန်တွေနဲ့ပတ်သက်ရင်ပြောရတာနည်းနည်းတော့နည်းနည်းအလွှားတော့ပါတယ်ဘန်ကနည်းနည်းအလွှားပါတယ်ဒါဆိုပါတင်းစကင်ဖြစ်တယ်ပေါ့ဒါဆိုတော့လောကဟိုအရင်အလွှားပါလို့နေကျွန်တော်ဒီညမှာဘန်နဲ့ပတ်သက်ရိုးရှင်းတာတစ်ခုပြောရမယ်ဘန်လုပ်ငန်းရှင်တတိပို့တော်ဒေါက်တာဖွဲ့နဲ့ဘန်လုပ်ငန်းနဲ့မတူဘူးနော်အဲ့တော့ဘန်လုပ်ငန်းတွေကနိုင်ငံတနိုင်ငံရဲ့အရေးပါတဲ့ဘန်ဒါရေးလုပ်ငန်းတွေဖြစ်တယ်ဒါပေမဲ့အဲ့ဘန်ဒါရေးလုပ်ငန်းကိုမောင်းနေနေတဲ့ကုမ္ပဏီဒရိုက်တာတွေကဘန်ဒရိုက်တာတွေကကြတော့သူတို့ကဘန်နဲ့ဘန်ဟိုတာမောင်းနေနေမယ်သူတို့အကျိုးစီးပွားဆိုတာတက်တက်ရှိတယ်အဲ့လိုဆိုကျွန်တော်လည်းခွဲပြီးမြင်ပြီးတယ်အဲ့တော့ဘန်နေမှာအခုဒီနေ့ဆိုရင်အာလူတွေကလန့်ပြန်ပြီးပတ်သက်ထုတ်တော်မလားဘာလာညာလားဖွားတယ်ကောင်လည်းအစင်းစင်းကောက်ဖွားတယ်ဘလို့ဖွားလဲလို့မင်းအားဟိုယူမာဘန်ကယူမာဘန်ကတတိယမစ္စတာဆာ့ချ်ဘန်ကိုပဲဖမ်းသွားပြီလို့လို့ယူမာဘန် FMICD အုပ်စုရဲ့တတိယကြီးလေဗာ FMICD ကဟိုမစ္စတာဆာ့ချ်ဘန်ဦးသိဝေပေါ့သူ့ကိုဖမ်းသွားပြီဘာညာပေါ့ဖမ်းသွားပြီလို့တတိယထွက်နေပါတယ်ဆိုပြီးတော့မြန်မာနောင်းလို့ပါတော့ရေးတယ်အတချို့ကောင်တွေလည်းဖွားတယ်အာတခါလဲဟိုအာဘန်နေရှိနာမည်တက်ပြီးတော့အာဘယ်ဘန်ပေါ့အဲဘာလဲ AIWI KBZ CB စားတဲ့ဖြစ်ပေါ်ပြဘန်နမေ56ခုလို့သူရွတ်ပြကျွန်တော်မှတ်ပြီးတော့အဲ့ဒါတွေကိုအဲ့ဘန်တွေမှာပတ်စံတွေတော့ထုတ်တော့တယ်တွားထုတ်တော့တာပြောတာအဲ့မေဘေးကဘာလို့ထုတ်ခိုင်းမှမသိဘူးရေးချင်တာချက်ရေဘလူးမတ်ကြီးနဲ့ရေးချင်ချက်ကြီးအဲ့မေဘေးတွေကအဲ့လိုရှိသေးတယ်ဘန်တွားထုတ်တော့တယ်ထုတ်ပြီးတော့အဲ့ပတ်စံပါသူ့ဖိနေထိုးထည့်ရမှာလားလို့ကျေနော်ဒီပတ်စံမထုတ်လို့ထုတ်လိုက်လို့ကိုယ့်လက်ထရောက်သွားရင်ကိုကပြန်ပြီးတော့ချစ်ချင်လို့ရမှာနော်မထုတ်မဲနဲ့ဆုံရှုံသွားတယ်ဆိုရင်အဲ့ဒါအလကားနေရှုံးမှာပေါ့နော်အခုချိန်မှာကိုယ့်လက်ထမှာပတ်စံရှိထားတယ်ဆိုရင်ဒီခိုင်မာတဲ့ရွှေပြောင်းမလားဒေါ်လာပြောင်းမလားတခုခုလုံးမလား asset တွေတခုဝင်ထားလို့ရတယ်ပေါ့နော်ဘာထဲမှထားတာကတော့အခုချိန်မှာစိတ်မချရတဲ့အချိန်ဖြစ်လို့ပေါ့နော်ဒါပေမဲ့ဒါကသူတို့ lobby တွေကတော့ဒီလိုပဲပြောပါမှာပေါ့နော်ကျွန်တော်မေးနေတာကြာတော့တွားထုတ်တော့ဆိုတော့လူတွေကအဲ့လိုကောင်းတွေရဲ့စကားတွေကိုအဟုတ်ကြီးထင်ပြီးတော့သူလောတော့ဒီဘာဖြစ်လို့ဆိုတော့ဘာဖြစ်လို့လဲဘာဖြစ်လို့လဲတွားရင်းနဲ့အကုန်ပြဿနာတက်ပေါ့အဲ့ဒါအမှန်တကယ်တော့ဘန်ထဲမှာတချို့မတမာသူတွေပတ်စံရထားတဲ့ပတ်စံတွေရှိတယ်။ကဲမတမာနေနေရထားတဲ့ပတ်စံတွေရှိတယ်။အဲ့ပတ်စံတွေကရွှေဒေါ်လာနှစ်ခုတည်းကနေတစ်ခုခုတည်းကနေရထားတဲ့ပတ်စံတွေရှိနိုင်တယ်။ပြီးတော့ငွေစေဝါစသဖြင့်အဲ့လိုပတ်စံတွေရထားတာကဲနော်အဲ့ဒါခေါင်းစဉ်စတက်နေပြီနော်အဲ့ဒါတော့အားလုံးအခြေအနေသဘောပေါက်ဖို့လိုပါတယ်နော်။ဒါရှိနိုင်တယ်ငွေကြီးခွာချမှုပေါ့ဗျာအဲ့ဒါရထားတဲ့ပတ်စံတွေရှိနေရှိတဲ့အခါကျတော့ရွှေဒေါ်လာကိုင်ပြီးရွှေနဲ့ဒေါ်လာကိုင်ပြီးဆိုတော့ဘန်မှာပါလာတော့မယ်ဘာမှအထားတဲ့ပတ်စံတွေကို trace လိုက်တော့မယ်ဆိုတော့သူတန်တရားဟိုစိုးရိမ်လာပေါ်ရတယ်အဲ့ဒါကြောင့်သတင်းကိုကွာဆိုဆွတ်ထုတ်ပြီးတော့ဘာမှပတ်စံထုတ်ကြဆိုလူတွေကိုပတ်စံအုံထုတ်ချင်အောင်သူပါရောရောင်ထုတ်ဖို့တော့သူကအဲ့တော့ဒီထပ်ပြီးပြောရမယ်ဆိုရင်တော့ဒီဘန်လုပ်ငန်းရှင်တွေဘန်တထေးတွေဒီဟိုဒီဖွဲ့တွေပေါ့နော်သူဖမ်းဆီးတဲ့အချိန်မှာဘန်ဆင်းတွေမှာသူတို့တခါတည်းပိတ်ပြီးတော့ဘန်ထဲကအမောက်ငွေတွေပါသူတို့တိတ်တယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီဘန်ထဲမှာထားတာစိတ်ချလားမချလားဆိုတော့ဒါပဲကြည့်သိတာတယ်နော်စူးစားရတယ်ပုံပေါ်တယ်သူတို့တွေပါပေါ့နော်အဲ့တော့အော်တော့နည်းနည်းပါဖြစ်သွားတယ်ပေါ့အနေငယ်ဖြစ်သွားတယ်ပေါ့အဲ့မှာဒေါ်လာစီးတော့နည်းနည်းတက်တယ်လို့ပါလို့ရှောက်ပိုးလို့ပြောဒီပြောကြအောင်သို့တော့မျိုးစုံဖြစ်စီကမူဘန်တွေကအဲ့အတွက်ဘန်တွေပြိုသွားမှလားဆိုတော့အဲ့အချိန်မှာအချိန်ကအန်ယူဂျီကကောင်းနေတယ်ပနာဝင်ယူတယ်အာဘန်တွေစစ်တက်ကဘန်တွေကပတ်စံပြိုတော့မှအောင်မှတော့ကြက်ဘီလီယံပေါင်း3000ကျော်ရိုက်ထားတာမို့လို့ပတ်စံတွေပါပြီကိုဖောက်ပွားကုန်ပြီနိုင်ငံခြားအရင်ွယ်လဲ 3.8 ဒေါ်လာပဲရှိတော့လဲဆင်းရဲကုန်တော့စံမပြေတော့ဘာညာစသဖြင့်မဟုတ်ပါကောင်းနေလဲဟုတ်ပါလားဆိုတော့ဟုတ်တယ်ဒီဘက်တိုင်းပြည်ထဲမှာပြည်သူတွေဒုက္ခရောက်မှအောင်မမျော်မှန်းပြည်သူတွေအဲ့ဒီကြက်တွေကြောင့်ဘသူတွေတော့ခောက်ရောက်သွားမှလဲဆိုတော့ဟာကိုမမျော်မှန်းတော့ဘဲနဲ့စစ်တပ်ကိုထိုးနှက်လို့ရရင်ပြေရောဆိုပြီးတော့အကုန်ဝိုင်းထိုးနှက်နေတာအဲ့ထိုးနှက်မှုရဲ့နောက်ဆက်တွဲကပြည်သူတွေခံရမယ်ဆိုတော့တို့လူနားမလည်သေးဘူးလေလူလိုပဲနားမလည်တာကိုချင်းမဆားတဲ့လားဒါမှမဟုတ်ငါမဆားတဲ့အမေသဲနေပက်ကွာဆိုဝိုင်းသဲနေကြုံပက်နေကြတာတော့မသိဘူးဆိုတော့အဲ့ဒီမှာနည်းနည်းလေးလူချားမှဖြစ်သွားဒါပေမဲ့ခဏပဲပေါ့နော်နေတဝက်လောက်ပဲပြီးတော့ AC ရဲ့တက်ဖြစ်သွားတယ်ပုံမှန်ပဲဆိုတော့ဘန်နဲ့ပတ်သက်ကောလာလိုက်ထုတ်ကြတာဆိုတော့ဘန်သမားတွေရောဒီငွေကြေးကိစ္စတွေမှာရွှေနဲ့ငွေနဲ့ဒေါ်လာနဲ့ကိစ္စတွေမှာဘန်သမားတွေရောပါဝင်ပတ်သက်နိုင်သလားဆိုရင်မေးခွန်းပေါ့နော်ဆိုတော့ကဲဖြေတော့မယ်ကျွန်တော်ဘန်နဲ့ပတ်သက်ကျွန်တော်ဥပမာတစ်ခုပြပြရပေါ့ခင်ဗျားတို့ကခင်ဗျားကပတ်သက်သိတဲ့တောင်းဘန်မှာအပ်ထားရဆိုပါဆိုနော်အဲ့ဒီသိတဲ့တောင်းကိုအပ်ထားတဲ့ဟာကပုံမှန်တစ်နှစ်အတွင်းမှာအတိုးရမယ်ပတ်သက်တသက်ရှိတယ်အဲ့တော့ခင်ဗျားကကောလာလာကြောင့်ကြောက်လန့်ပြီးတော့အဲ့ပတ်သက်သိတဲ့တောင်းသွားထုတ်လိုက်ရခင်ဗျားရမယ်အတိုးခင်ဗျားရမယ်ခင်ဗျားကိုဘန်ကပေးရမယ်အတိုးဘာမပေးရတော့မပေးရတော့နည်းနည်းပဲခင်ဗျားရတော့မှာတနစ်သာရမယ်ဟာမှာခင်ဗျား2လ3လ6လရကြမှာရတော့တခါတလေမှာဘန်တို့တက်ရမယ်ကာလာလောက်ကြာလို့ရှင်ကောလာလာတွေထွက်လို့ရှင်တခါတည်းကြာအဲ့တော့လူပြောက်မှာတိမ့်တောင်းလူဆယောက်ဆိုတိမ့်မောက်တိမ့်
အဲ့တော့တိမ်ပေါင်းတိမ်ပါပြည့်ရမယ်အတူတူတက်တာတော့တိမ်ပေါင်းတိမ်နဲ့တိမ်ပေါင်းများစွာပေါ့ထားပါတော့ဘီလီယံပေါ့ချက်ဘီလီယံဘန်မှာလေပတ်နေတဲ့ပတ်စံကချက်ဘီလီယံတိမ်အဲဘီလီယံထောင်နဲ့ချီမို့ဘီလီယံတောင်းနဲ့ချီလေပတ်နေကြတဲ့ဘန်တွေအများကြီးပဲအဲ့တော့လေပတ်နေတော့အဲ့ဒီဟာကြီးအတိုးငွေတော့ရှိလုံငန်းရှင်တို့တို့ချိလိုက်တဲ့အတိုးငွေရဖို့ကသူကဘယ်တော့မှမလုပ်ဘူးရမှာသူ့မှာ property ရှိပြီလားအပေါင်းတစ်ခုရပြီလားအဲ့ဒီအတိုးကတကယ်တော့အခုချိန်မှာနော်ငွေငွေရဲ့တန်ဖိုးကျစင်တာနဲ့ဆိုရင်အတိုးကတော့မသိမကိုက်ဘူးပေါ့နော်အာဒီရွှေစည်းဒေါ်လာစည်းတွေတက်တယ်ဆိုကြည့်လိုက်လေ20 30တက်နေတဲ့ချိန်မှာဒီငွေကဘယ်လိုလို့ဒီအတိုးကဘယ်လိုလို့တန်ဖိုးရှိတော့မှာလဲသူရမှာဒါပေမဲ့ပြည်သူတွေကသူ့လာအဲ့ဒီပစံသူပြည်သူတွေသူပြန်ပေးမယ်အတိုးကတနေရာမှာမရလို့ရှိရင်ပေးရမှာညားလာရင်လုံငန်းလေပတ်မှုချက်တဲလာရင်သူ့မှာဒုက္ခရောအဲ့တော့ဘာလို့ဆိုတော့တခါတရံမှာတစ်ချက်ကလေးများကောလာလာရိုက်ထုတ်လိုက်ခဲ့ဘုန်းဆိုရင်သူကကြောက်လန့်ဆွတ်ထုတ်သွားရင်ထုတ်ပါစီပေါ့အဲ့ဒါအတိုးကြီးတော်တော်လေးကိုခင်ဗျာအားရတာတော့လောကမဟုတ်နော်ဝါဝါရပြန်နေအဲ60 80 90ဆိုတော့ဘလောက်လို့ထင်လဲတိန်ပေါင်းကိုဘီလီယံကိုဘီလီယံ30 30 45 60အဲ့လိုသက်တာဆိုတော့တခါတည်းကျရင်အဲ့လိုနီးနေရှိတယ်ဗျအဲ့နီးနေရှိတယ်ဒါဘန်နဲ့ပတ်သက်ပြီးတကယ်နားလေတဲ့ဘန်ကာတွေကောင်းကောင်းနားလေဘန်ကာတွေကောင်းကောင်းနားလေဘလို့ကစားလိုက်ရင်ပယ်ချင်ပါလို့ကောင်းကောင်းနားလေအဲ့တော့ဒါကြောင့်ခုနကပြောတဲ့ဘန်ရဲ့ဘိုးတော်ဒါရိုက်တာနဲ့ဘန်လုပ်ငန်းနဲ့မတူပါဘူးလုပ်ငန်းအခုကျွန်တော်ပဲထားပါတော့ကျွန်တော်ကကျွန်တော်ပြောနေတာဖြစ်ပြီးတော့ MP News လေပတ်မှု MP News ရဲ့ operation တက်တက်ရှိရဲအဲ့ operation team ကကျွန်တော်ကကျွန်တော်ပဲ operation team က operation team ပဲအဲ့တော့ကျွန်တော်ကပေါင်းပြီးတော့တွားရတာကျွန်တော်ကဓာကြီးကိုပိုင်ရှင်တယောက်အနေနဲ့လုံးလုံးနေပြီမဲ့ကျွန်တော်တခုဖြစ်သွားတဲ့ operation team က set run နေတယ်အဲ့ဒါ operation က operation ပဲကျွန်တော်ကကျွန်တော်ပဲမဆိုင်ဘူးကျွန်တော်လုပ်တဲ့ကျွန်တော်ရဲ့အမှုတွေကျွန်တော်ပဲဖမ်းမှာ operation နဲ့မဆိုင်ဘူးအဲ့လိုကျွန်တော်လုပ်တဲ့အမှုတွေကျွန်တော်ရင်ဆိုင်မှာဖြစ်ပြီးတော့ operation ကဘာမှမဆိုင်ဘူးတချို့ကိစ္စတွေအဲ့လိုခွဲနေရတယ်အဲ့တော့ဘန်ကာရီယာရောဘန်ဘိုးဒရိုက်တာဖွဲ့ရရောနည်းနည်းလေးမကစားဘူးလို့ခဏတော့ထင်ဘန်တတိဘန်ဘိုးဘိုင်နေဘိုင်ဘိုးဒရိုက်ရှိလေအဲ့လူတွေကကစားလို့မရဘူးထင်တာအဲ့လူတွေလည်းရှင်းပြရဲသူတို့ကဘန်ဒီမားတွေဖြစ်တော့ဒေါ်လာအတက်ကျအပြောင်းလဲသူတို့ဘိုးဒရိုက်မီဒီယာမှာအကုန်လုံးသိတယ်သူဘယ်ချိန်မှာဘာဖြစ်မယ်ဘယ်သိတယ်အဲ့ချိန်မှာဘယ်ချိန်မှာဘယ်ကိစ္စကိုကစားလိုက်ရမယ်သိတယ်ပြီးတော့သူတို့ကပတ်စံအောင်ပြတဲ့ခါကျဘန်မှာပတ်စံနေရသူတို့ကသူအမီနဲ့လှည့်ပတ်ပြီးချီးလို့ရယူလို့ရရှိထားပါတော့ရွှေကိုကစားချင်ရင်အဲ့ဘန်သမားတတိတဲ့ကဘန်ပါရှယ်ရှင်တဲ့ကရွှေကစားခြင်းသူ့မိတ်ဆွေတပည့်အပေါင်းများပါနေကိုမွေးထုတ်ပြီးအဲ့ဒီတပည့်တွေကိုရွှေကိုရောမိတ်ရွှေတပည့်ဒါပြေးဝလာမင်းကပြေးဒါပြေးလို့ပြေးဝဲတော်လို့ပြောရတာနည်းနည်းလေးလက်ပေါက်ကတဲ့ကိစ္စဖြစ်တယ်တကယ်ပါအဲ့တော့ဘန်ရဲ့ဒရိုက်တာဖွဲ့တွေကလည်းယူသားတဲ့ဒရိုက်တာဖွဲ့ရှိတယ်မယူသားတဲ့ဒရိုက်တာဖွဲ့တွေရှိတယ်အဲ့ဘန်ဒရိုက်တာကသူက information ဦးဖျားရနိုင်တယ်ဦးဖျားရတဲ့ information ကိုကိုင်ပြီးတော့သူကကစားလို့ရရွှေကိုကစားလို့ရဒေါ်လာကစားလို့ရရှင်းရှင်းလေးကျွန်တော်တို့ကျွန်တော်ပြောမှုတယ်တစ်ခေါက်ရင်းတော့ကားလောကမှာဖြစ်သွားတဲ့ဖြစ်စဉ်တစ်ခုရှိတယ်။ဖြစ်စဉ်တစ်ခုမှအများကြီးပါကားလောကမှာ။ဘယ်ကားလို့ပြောတော့ဘယ် brand ပြောကားကုန်ပြီတစ်ခုပါ။အာသူကသူတို့ကားအစ်စ်ရောက်လို့မိတ်ဆက်တယ်။ကားအစီ50လောက်ရောက်တယ်ပေါ့မိတ်ဆက်တယ်။ပြောပါလို့ဆိုပြတော့အာနာမိတ်ဆက်တော့ရောက်လာလို့တထည်အများကြီးရောက်လာကြည့်ကြတာပေါ့ဘွဲဆိုခန်းသားဆိုစုတဲ့စကားဆိုပြန်ခိုင်းချီရှိုးပြီ။ဟာသူပြောလိမ့်မယ်။တချို့ရှိတယ်။ဟိုတချို့ group တွေမှာပြောနေကြရှိတယ်။ကျွန်တော်ကြားတယ်ဟို Viber group တွေမှာကျွန်တော်လည်းဆဲနေတယ်ပြောတော့ပေါ့ပြောရင်သူတို့စူးစမ်းလို့ရတာလားသူတို့ရတဲ့ဟာကိုမနာလို့ဖြစ်လို့တဲ့ကျွန်တော်ဟောကျွန်တော်ဂျာနလစ်စီသူနဲ့စီးပွားပြောပြောမှုတဲ့ကျွန်တော်ဘာလို့မနာလို့ဖြစ်ရမှာလဲဂျာနလစ်ကဘာလို့မနာလို့ခင်နောက်ဆုံးတော့ပေါ့နော်ဒီကေတင်ကိုနဲ့တတတပွဲရပေါ့နော်စစ်ကောင်စီကဘာဖြစ်လို့မဖမ်းမနဲ့ထိုင်ကြည့်နေရလဲပေါ့နော်ဒါတွေကယူတိုယိုတာယိုမဟုတ်ဆိုတဲ့အကြောင်းပြောပြထားတဲ့ဗီဒီယိုဖိုင်လေးချက်တော့ကြည့်လာအောင်နော်မင်္ဂလာပါရှင်အခုတင်ပြမယ့်အကြောင်းအရာကတော့လက်တလုံးမှာအများကစိတ်ဝင်စားနေကြတဲ့ပေတင်ကိုနဲ့တတတတို့ရဲ့ပွဲနဲ့ပတ်သက်တဲ့အကြောင်းတွေဖြစ်ပါတယ်။စစ်ကြောင်ပြေးရလွှားရကိုစင်းတို့အစမတန်တက်တာမို့ဝမ်းရည်အတွက်ပြေးလွှားရုန်းကန်ရနေအာနာရှင်တောက်တိုင်ရင်နဲ့မိသမလောဘသားတွေကလွင်ရင်ပြည်သူအများစုကပင်ပန်းဆင်းရဲနေကြတာပါ။မြန်မာလူမျိုးတွေရဲ့ထုံးစံကခွင်းနှကောင်ကိုက်ရင်တော့ပွဲလုပ်ပြီးဝိုင်းအောင်ကြည့်တတ်ကြပါတယ်။ဟုတ်တယ်။ Facebook အပါအဝင် Social Media တွေကရံပွဲတွေမှာလည်းဘခွဲပြီးအပြန်အလှန်အပိတ်တက်ကြတာကလည်းအစဉ်အလာလိုဖြစ်နေခဲ့ပါပြီ။အခုတလောဖြစ်နေတဲ့အင်တင်ကူနဲ့တတတတို့ရဲ့ပွဲဟာအတော်တော်အချိန်ရနေပြီလို့ပြောရမှာပါပဲ။လက်ပံနာကရွှေတွင်းကိုအကြောင်းပြုပြီးဖြစ်တဲ့ဒီပွဲဟာတရားမဝင်တဲ့အရာတွေများစွာပါဝင်နေပါတယ်။တရားမဝင်ရွှေတွင်းဖော်မှုလက်နက်ကန်ဆောင်မှုနဲ့လူစုလူဝေးကိစ္စတွေဖြစ်ပါပဲ။ဒါပေမဲ့နာဆကအစိုးရအနေနဲ့ဥပဒေကြောင်းအရာတားဆီးတာဖမ်းဆီးတာလည်းမလုပ်ဘဲလွှတ်ထားခဲ့ပါတယ်။နိုင်ငံရေးစီးပွားရေးပြဿနာတွေကလည်းပြည်သူတွေကိုအာရုံပေးထားတဲ့သဘောလို့ယူဆရပါတယ်။ပွဲအချိန်ကောင်းနေချိန်ဇွန်လ၂ရက်နေ့မှာတော့ရွှေလောကရဲ့ထိပ်တန်းအဆင့်ရှိသူလုပ်ငန်းရှင်တွေကိုရွှေသေးကစားတယ်လို့ဆွဆဲပြီးဖမ်းဆီးလိုက်ပါတယ်။အေတင်ကိုနဲ့တတတကတော့ဆက်ပြီးပွဲခံနေတော့မှာပဲ။
ထက်ခနဲ့ရှိရင်စစ်ကြောရေးကိုခေါ်ဆစ်ပြီးနိစ္စရာပုံမှန်တက်ပြီးအမှုဖွင့်အရေးယူတက်တဲ့ငါးဆကဟာဒီကိစ္စကိုမသိချင်အောင်စောင့်နေတာကတော့အတော်ကိုဒုပ္ပောက်လွန်လာပါတယ်လို့သာတင်ပြလိုက်ပြရစီရှင်။ကဲနော်အဲ့ပွဲကတော်တော်လေးကိုဖြစ်နေတယ်ပေါ့နော်ပြည်သူလူတရားမှာတော်တော်လေးကိုရိပန်းစားတယ်ပေါ့နော်ဒါပေမဲ့အဲ့ဒီပွဲတွေကြောင်းပေါ့နော်ဒီသတင်းတွေတော်တော်များဖုံးသွားတယ်ပေါ့နော်ဒီလေးနဲ့ဘုံချဲတဲ့သတင်းတွေဆိုရင်တော်တော်လေးကိုကြည်ခွဲစရာကောင်းတယ်ပေါ့နော်ဒါပေမဲ့အဲ့အရာတွေဒီသတင်းကြီးတွေဖုံးသွားတော့တကယ်ဝမ်းနည်းစရာကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော် channel ထဲမှာရှိတဲ့လူတွေလည်းပေါ့နော်ဒါမျိုးသတင်းတွေထက်ပေါ့နော်တော်လိုင်းသတင်းတွေကိုပို့ဦးစားပေးပြီးတော့ဒီချိန်မှာလေ့လာကြရင်တော့ကိုယ့်အတွက်လည်းပိုချိုးရှိတယ်တိုက်ပွဲအတွက်လည်းချိုးရှိတယ်ပြောရင်လည်းဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာညချမ်းပါနော်